မဇိမာတက် VOA စနစ်ကိုတင်ဆက်ပေးနေပါတယ်။အခုတော့ကိုသားညုံတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်။2020ပြည့်နှစ်မှာကွန်ဂိုဒီမိုကရက်သမ္မတနိုင်ငံမှာဝက်သက်ရောဂါပြန့်ပွားမှုဖြစ်ခဲ့ပြီးတဲ့နောက်အရေးပေါ်ကာကွယ်ဆေးထုတ်တဲ့လုပ်ငန်းလှုပ်ဆောင်ခဲ့ရပါတယ်။ဒီလိုလှုပ်ဆောင်မှုတွေကြောင့်လူအသက်တန်းနဲ့ချီကိုကယ်တင်နိုင်ခဲ့တဲ့အကြောင်းဆိုလိုင်းတစ်ခုမှဖော်ပြထားပါတယ်။လွန်ခဲ့တဲ့2020အတွင်းဝင်ငွေနည်းနဲ့ဝင်ငွေလက်နိုင်ငံ112နိုင်ငံကကုဆတ်ယောဂ10ခုအတွက်ကာကွယ်ဆေးလုပ်ငန်းတွေကိုသူတည်တည်လေ့လာခဲ့ကြပါတယ်။အထူးသဖြင့်ကလင်းငယ်တွေပါဝင်လူပေါင်းတန်း90လောက်ဟာကာကွယ်ဆေးကြောင့်မလို့အသက်ပြီးကလွတ်မြောက်ခဲ့ကြောင်းတွေ့ရပါတယ်။ဝက်သက်အသေးရောင်အတဝါဘီဘူးအမျိုးသမီးတွေတည်ရင်ကောင်းကင်ဆာဖြစ်စေတဲ့ HPV ပိုးကြောင့်ဖြစ်တဲ့ယောဂါတွေနဲ့အာဖရိကတိုက်မှာဖြစ်များတဲ့ Yellow Fever ယောဂါစတဲ့ကုဆတ်ယောဂါတွေပါပါတယ်။ဒီသူတည်နာအဖွဲ့ကို Vaccine Impact Modeling Consortium ကဦးဆောင်တာဖြစ်ပြီးတော့ Gavi The Vaccine Alliance နဲ့Bill and Melinda Gates Foundation ကငွေကြေးထောက်ပံ့ပေးထားတာဖြစ်ပါတယ်. If we continued with the vaccinations in our projections, ဒီနှုန်းအတိုင်းသာဆက်ပြီးတော့ကာကွယ်ဆေးတွေထိုးပေးနိုင်မယ်ဆိုရင်2019ခုနှစ်နောက်ပိုင်းမှာလူအသက်ပေါင်း48သန်းဆုံးရှုံးမဲ့အဖြစ်ကိုရှောင်နိုင်မှာပါ။ကိုဗစ်ကရောဂါမတိုင်ခင်အတိုင်းဆိုရင်ကာကွယ်ဆေးဘယ်လောက်ထိုးနိုင်မလဲဆိုတဲ့ခန့်မှန်းချက်ကိုဒီစာတမ်းမှာဖော်ပြထားပါတယ်။နှိရှေတက်ရောက်မှုအနာဂတ်မှာကာကွယ်ဆေးရဲ့နှိရှေအကျိုးရှိမှုတွေကိုအဓိကထားပြီးတော့ထောက်ပြချင်တာဖြစ်ပါလေ။ကာကွယ်ဆေးထိုးလို့ရှိရင်သတ်မှတ်ထားတဲ့ယောဂါကိုကာကွယ်ရုံနဲ့မကတခြားကောင်းကျိုးတွေလည်းရှိပါတယ်။ For example if people aren't getting ဥပမာကာကွယ်ဆေးထိုးပြီးတော့ကာကွယ်နိုင်တဲ့ယောဂါတွေကြောင့်လူတွေဖျားနာတာမရှိဘူးဆိုရင်ဒီလိုလူနာတွေကိုကုပေးဖို့ကျန်းမာရေးလှုပ်သားတဲ့အပေါ်မှာဝန်မပြတော့ပါဘူး။ဒါကြောင့်တခြားယောဂါကြောင့်ကုသမှုလုံနေတဲ့လူနာတွေကိုပို့ပြီးတော့အာရုံစိုက်နိုင်ပါလေ။ COVID-19 ကပ်ယောဂါကြောင့်ဒီလိုမျိုးကာကွယ်ဆေးထိုးတဲ့အစီအစဉ်တွေကမောက်ကမဖြစ်ကုန်တာကြောင့်ကာကွယ်ဆေးထိုးမှုနှုန်းကျသွားမှာကိုသူသူတွေကစိုးရိမ်နေကြပါလေ။ Not only healthcare services stretched by possibly treating COVID ကုသလူနာတွေကိုကုသပေးဖို့ကျန်းမာရေးဝန်ထမ်းတွေအပူတပြင်းလှုပ်ဆောင်နေရပါလေ။ဒါ့အပြင် COVID ကပ်ယောဂါကူးမှဆိုးတဲ့တချို့သူတွေကတခြားကာကွယ်ဆေးတွေကိုနောက်မှပဲထိုးမယ်ဆိုပြီးတော့စိုင်းထားကြတာမျိုးလည်းရှိပါလေ။ကာကွယ်ဆေးထိုးအစီအစဉ်တွေအလျင်မြောင်နဲ့လူတွေပိုများများကာကွယ်ဆေးထိုးနိုင်အောင်လို့ Immunization Agenda 2030ဆိုပြီးတော့2030ကာကွယ်ဆေးထိုးဖို့အစီအစဉ်ကိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဧပြီလမှာချမှတ်ခဲ့ပါတယ်It would mean reducing by မဖြစ်မနေထိုးဖို့လိုအပ်ပြီးကာကွယ်ဆေးတွေကိုတခါမှဆေးမထိုးရသေးတဲ့ကလေးဥယျာဉ်တစ်ဝက်လောက်ကိုရှော့ချနိုင်မှုအတွက်လှုပ်ဆောင်ရမှာပါဝင်ငွေနည်းနဲ့ဝင်ငွေအလဲလက်နိုင်ငံတွေမှာတိတ်မထိုးတဲ့ကာကွယ်ဆေးအသစ်နောက်ထပ် 900 ကိုထိုးပေးနိုင်ဖို့လှုပ်ဆောင်ရပါမယ်ဆေးပညာတူးတက်မှုတွေကြောင့်လူပေါင်းများစွာရဲ့အသက်တွေကိုကယ်တင်နိုင်နေတာဖြစ်ပါတယ် COVID-19 ကပ်ရောဂါရှိနေပေမဲ့လည်းတခြားကာကွယ်ဆေးတွေထိုးပေးတဲ့အစီအစဉ်ကိုဆက်ပြီးတော့လှုပ်ဆောင်ဖို့အရေးကြီးတဲ့အကြောင်းသိပ္ပံပညာရှင်တွေကပြောဆိုနေကြပါတယ်ခင်ဗျာ UA မြန်မာပိုင်းအစီအစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOE Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOE Burmese ဆိုတဲ့ App ကို Download လုပ်နိုင်ပါတယ် VOE မြန်မာဌာနဆိုတဲ့ Logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ Application ကနေ VOE အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာ